မင်္ဂလာပါကျွန်တော်ဒေါက်တာဖြိုးတီဟာရေးထားတဲ့ပုံအဆင့်မြင့်တဲ့ version ဆိုတဲ့စာလေးတစ်ပုဒ်ကိုဖတ်ပြပေးပါမယ်ပုံအဆင့်မြင့်တဲ့ version COVID လို့ကူးစက်ရောဂါတွေမှာရှေ့တစ်ချိန်ကူးခံရတော့ကမသေးပဲကိုယ်ခံအားရသွားတဲ့သူတွေဟာနောက်တစ်ချိန်ကူးခံကြရရင်ပိုခံနိုင်ရည်ရှိသွားတယ်လို့မျိုးပဲကျွန်တော်တို့ဘဝမှာလည်းပြန်စဉ်းစားကြည့်ရင်အခက်အခဲတွေဒုက္ခတွေအဆင်မပြေမှုတွေကပဲပိုတံမာလာစေတာကိုသတိထားမိပါလိမ့်မယ်မြင်သာတဲ့ဥပမာလေးပေးရရင် relationship ပေါ့သမီးရင်းသားတွေအိမ်တောင်တွေကွဲကြတဲ့အခါတယောက်ကိုတယောက်အပြစ်တင်ကြတယ်တချို့ဆို Facebook ပေါ်တော့လူသိရှင်ကြားတက်ရေးကြတယ်သို့တော့တခြားပြန်စဉ်းစားကြည့်ရင်ကို့မှာလည်းအားနည်းခဲ့တာတွေရှိတာပဲဘလို့မှမပြက်တော့ဘူးထင်ပြီးခပ်ပော့ပော့သဘောထားခဲ့မိတာမျိုးကို့အတွက်ပဲကိုကြည့်ခဲ့တာမျိုးတစ်ဖက်သက်အနိုင်ယူမိခဲ့တာမျိုးစသဖြင့်ပေါ့ဆဆချင်းတော့ပေါက်ကွဲနေတော့မှမသိသေးဘူးထားခဲ့ခံရတာကြောင့်အသေးကွဲနေရင်လည်းဒီလိုတွေမစင်ကျင်နိုင်ပြန်ဘူးအဲ့လိုကနေတဖြည်းဖြည်းနဲ့အနေထိုင်လာတဲ့အခါကျတော့မှကို့ကိုကိုသဘောပေါက်လာတယ် realize ဖြစ်လာတယ်အဲ့ဒီနောက်မှမှထက်ရတဲ့ relationship ကြပိုပြီးပြည့်စုံတဲ့သူဖြစ်လာတယ်ခုမှ right person ရတယ်လို့ရေးကြတာတကယ်တော့မဟုတ်ဘူးအခုမှကိုက right person ဖြစ်သွားတာဘဝနဲ့ပတ်သက်တဲ့တခြားကိစ္စတွေမှာလည်းဒီသဘောတရားတွေအများကြီးတွေ့ရလိမ့်မယ်မှားဘူးတဲ့အမာတွေရှုံးဘူးတဲ့လုပ်ငန်းတွေကမှကိုကိုအတွေ့အကြုံရောပညာတယ်မကစိတ်ပိုင်းဆိုင်ရာကြံ့ခိုင်မှုကိုပါပိုအားကောင်းလာစေတာမျိုးတွေပေါ့လုံတိုင်းဖြစ်နေတော့ထိုးထောင်ထွက်နေတဲ့မန်ဆွဲတွေကရှုံးဘူးသွားတဲ့အခါကျမှကြိုးကြကုန်တာလေပြောရရင်ရှုံးနေခြင်းတွေကစိတ်ပိုင်းဆိုင်ရာတာမာမှုတင်မကဘူးရင့်ကျက်မှုကိုလည်းပေးစွမ်းနိုင်တယ်ကျွန်တော်ဆိုပြောကြတယ်ခုနောက်ပိုင်းစိတ်နဲ့ပတ်သက်လို့ရေးတဲ့စာတွေကပိုနက်နေလာတယ်တဲ့ကိုကိုကိုလည်းသတိထားမိပါတယ်သူများအတွက်ဘာမှမဟုတ်ဘူးဆိုရင်တောင်ကိုကိုကိုနဲ့ပဲပြန်နှိုင်းရှင်ရရင်ခုရေးနေတဲ့စာတွေကပြောရွှင်ပါစေစာအုပ်ထက်အများကြီးပိုလေးနက်လာတယ်။ဒါကလည်းတခြားကြောင့်မဟုတ်ဘူး။ဒီကာလအတွင်းဖြစ်ရတဲ့ပြုတ်လဲမှုတွေကိုကုစားရင်းကဒီအခြေအနေရောက်လာတာပဲ။ဒီလိုစာတွေရေးဖြစ်လာတာပဲ။အခုစာအုပ်သစ်ထွက်တော့မယ်ဆိုတော့မိတ်ဆွေတချို့ကပြောတယ်။ဒီစာအုပ်ကပုံမှန်အချိန်သာဆိုအများကြီးရောင်းရမှာတဲ့။ကျွန်တော်ပြုံးမိတယ်။တကယ်ဆိုဒီမတရားအာဏာသိမ်းမှုတာမဖြစ်ခဲ့ရင်ကျွန်တော်ဟာအဲ့လိုစာတွေကိုဘလို့မှကိုရေးနိုင်ခဲ့မှာမဟုတ်ဘူးဆိုတာပဲအလုပ်တွေလုပ်လိုက်စီးပွားရှာလိုက်ပိုက်ဆံစုလိုက်နေပဲဘဝကိုဖျက်ဆီးနေမိမှာခုတော့ကိုကိုကိုပြန်သုံးသပ်ခွင့် self reflection လုပ်ခွင့်ရလိုက်တယ်ပဲဆိုရမယ်ဒီလိုနဲ့ဗုဒ္ဓအဆုံးအမတွေကိုကိုယ်တိုင်လည်းတတ်နိုင်သလောက်လက်တွေ့အသုံးချရင်စာဖတ်သူတွေကိုပြန်မျှဝေဖြစ်တဲ့အခြေအနေရောက်လာခဲ့တာပါအခက်အခဲတစ်ခုဖြစ်လိုက်တယ်ရှုံးနေမှုတစ်ခုကြုံလိုက်တယ် relationship တစ်ခုပြိုကွဲသွားတယ်ကျွန်တော်တို့စိတ်တွေညစ်တယ်လမ်းပျောက်တယ်ပြိုလဲတယ်ပြီးတော့အဲ့ဒီအခြေအနေအတွက်နဲ့အဆင်ပြေအောင်ပြန်ကြိုးစားနေထိုင်တယ်ကုပ်လုပ်တယ်အဲ့ဒီက application တွေလို့ပြောရရင်ပိုပြီးအဆင်မြင့်တဲ့ update ဖြစ်တဲ့ version တွေ 2.0 3.0 စသဖြင့်ဖြစ်လာတယ်ကိုကြော်ဖြတ်ခဲ့မှုတဲ့အခက်အခဲတွေအခိုက်အတန့်တွေရဲ့အရေးအတွက်ပေါ်မူတည်ပြီးတယောက်နဲ့တယောက်ရဲ့ version တော့မတူကြဘူး။သို့တော့တေချာတာကကိုယ့်မိဘကနေစပြီး develop လုပ်ဖန်တီးလိုက်တဲ့ကိုယ်ဆိုတဲ့ application ဟာစထုတ်လို့တုန်းကပုံစံနဲ့တော့လုံးဝမတူတော့ဘူး။ဒါဘာကြောင့်လဲဆိုဘဝမှာကြုံတွေ့ရတဲ့အခက်အခဲတွေမျှော်လင့်မထားဘဲဖြစ်လာတာတွေအစိုးတရားတွေကြောင့်ပဲ။ဒါပေမဲ့လူတိုင်းကတော့အဲ့လိုအဆင့်မြင့်သွားကြတာမဟုတ်ဘူး။ကိုဗစ်ပိုးကူးစက်ခံရပြီးအသက်ဆုံးပါသွားသူတွေရှိသလိုဘဝရဲ့အခက်အခဲတွေကိုအရက်တော့ရင်ငိုရစ်ဆေးသုံးရင်စိတ်ထွက်ပေါက်တွေပေးရင်အရှုံးပေးနေတဲ့သူတွေလည်းရှိတာပဲ။ဒါကြောင့်ကြုံလာရသမျှကိုမှန်ကန်စွာနှလုံးသွင်းပြီးရှေ့ဆက်နိုင်ဖို့တော့အရေးကြီးတယ်။ဒါမှကိုဆိုတဲ့ application က version မြင့်သွားမှာ။ဘယ်တော့မှဒီလို update လုပ်တဲ့ဖြစ်စဉ်ကြီးပြီးသွားမှာလဲဆိုတော့တေတော့မှပဲပြီးမှာ။အဲ့ဒီမတိုင်ခင်တော့ခုလိုပဲဒုက္ခတွေကြုံလိုက်ကုပ်လုပ်လိုက် version မြင့်သွားလိုက်နဲ့ခီးဆက်နေရအောင်ပါပဲ 10.0 ဆိုပြီးပြီလား 20.0 မှရက်မှာလားဆိုတာတွေလည်းဘယ်သူမှမသိဘူး
ကိုယ့်အလုပ်ကအခက်အခဲတွေကြုံလာတိုင်း update ဖြစ်သွားအောင်ကြိုးစားဖို့ပဲ။နိုင်ငံအနေနဲ့ပြောရရင်လည်းဒီလိုပဲ။ခုကာလကြီးကအားလုံးအတွက်စိတ်ပင်ပန်းစရာတိတ်ကောင်းပါတယ်။သို့တော့ဒီတော်လန်ရေးတာမျှော်မှန်းထားသလိုအနိုင်ရသွားရင်အစ်စ်ပေါ်ထွက်လာမဲ့နိုင်ငံအခြေအနေကိုစိတ်ကူးရင်ကြည့်ပါ။ဘလောက်တောင်ပျော်စရာကောင်းမလဲလို့ခုကိုပဲကြည့်လေ။ပြည်သူတွေရဲ့စီလိုမှုစိတ်ထက်တိုင်းရင်းသားအချင်းချင်းကြားကနားလည်မှုဖက်ဒရယ်အရေးလူအခွင့်အရေးတွေကိုနားလည်သဘောပေါက်မှုကြားမှတန်းတူညီမျှမှု LGBT တွေအပေါ်ရှုမြင်မှုဘာသာရေးနဲ့ပတ်သက်တဲ့အမြင်စသဖြင့်ကဏ္ဍအသီးသီးမှမပြည့်စုံသေးဘူးဆိုရင်တောင်2020ခန့်ထက်တော့မြမလူအဖွဲ့အစည်းဟာပိုအဆင့်မြင့်လာတာကိုသတိထားမိလိမ့်မယ်မြမနိုင်ငံဖက်ဒရယ်ဒီမိုကရေစီရသွားရင်ကျန်တဲ့နိုင်ငံတွေမော့ချီရလိမ့်မယ်လို့တော့ကုံစာပြီးမပြောချင်ဘူးသို့တော့ကျွန်တော်တို့နိုင်ငံမတိုးတက်ခြင်းဟာမြန်မာတွေအတုံးမချလို့မကြိုးစားလို့ညံ့လို့မဟုတ်ဘူးစစ်အာဏာရှင်တွေရဲ့အုပ်ချုပ်မှုကြောင့်စနစ်ကမကောင်းလို့သာဖြစ်နေရတာပဲဒါကြောင့်ဒီပြဿနာအရင်အမြစ်သာပြေလည်သွားရင်ကျွန်တော်တို့နိုင်ငံဟာတခြားသောတိုးတက်တဲ့နိုင်ငံတွေလိုပဲဖြစ်လာမှာပဲနေရာမှန်ပြန်ရောက်လာမှာပဲအကျိုးတရားလိုချင်ရင်အကြောင်းတရားကိုဖြည့်ဆည်းရသလိုအကြောင်းတရားတွေပြည့်စုံသွားရင်လည်းဆိုင်ရာအကျိုးတရားကမလွဲမသွေရလာမှာဖြစ်ပါတယ်။သို့သောကိုဗစ်ဖြစ်ဖူးတဲ့သူတိုင်းကိုခံအားရသွားကြတာမဟုတ်သလိုဘဝမှာအခက်အခဲတွေနဲ့ကြုံရတဲ့သူတိုင်းလည်းပိုတန်မာလာကြတာမဟုတ်ဘူး။ဒီအချိန်ဒီဒီအစိုးတရားတွေကိုကြော်လွန်နိုင်အောင်ကြိုးစားနိုင်မှသာကျွန်တော်တို့နိုင်ငံဆိုတဲ့ application ဟာလေကိုအဆင့်မြင့်တဲ့ version ဖြစ်လာမယ်ဆိုတာကိုသတိချက်စေချင်ပါတယ်ဒီအတွက် version အစ်စ်မြန်မာနိုင်ငံဖြစ်လာဖို့ကိုမလျှော့သောဆွေးနဲ့လက်တွေ့အားထုတ်မှုတွေနဲ့ကြိုးစားချဖို့တော့လိုပါတယ်ဒေါက်တာဖြိုးတီဟာ10ရက်2022ကျေးဇူးတင်ပါတယ်ဗျ